မင်္ဂလာပါရှင်3မိနစ်မြန်မာ YouTube နဲ့ Facebook Channel ကနေနောက်ဆုံးရစစ်ရေးသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မြေပြင်မှာအထိနာနေတဲ့စစ်ကောင်စီဟာလေကြောင်းတိုက်ခိုက်မှုတွေနဲ့အတူနိုင်ငံရေးလှည့်ကွက်တစ်တွေကိုပါအရှိန်မြင့်အုံချလာနေတဲ့စိုးရိမ်စရာအခြေအနေတွေကိုဒီနေ့ရဲ့သတင်းသုံးသပ်ချက်မှာအသေးစိတ်နားဆင်ရမှာဖြစ်ပါတယ်။ပထမဆုံးအနေနဲ့တိုင်းဒေသကြီးနဲ့ပြည်နယ်အလိုက်ဖြစ်စဉ်တွေကိုတင်ဆက်ပေးခြင်းပါတယ်။ကချင်ပြည်နယ်မှာဆိုရင်ဧပြီလ30ရက်နေ့ကဖားကန့်မြို့နယ်လုံကင်းကျေးရွာကစေးရုံဟောင်းမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်နဲ့မင်းစေတပ်ပြည်သူ့စစ်အဖွဲ့ဟာဖမ်းဆီးထားတဲ့အမျိုးသမီးတဦးနဲ့အမျိုးသား3ဦးကိုနှိပ်စက်တပ်ဖြတ်ပြီးအလောင်းတွေကိုစွန့်ပစ်ခဲ့ပါတယ်။ဒါပေမဲ့လည်းမေလ1ရက်နေ့မှာတော့ဖားကန့်မော်လဲတပိတ်အင်အားစုတွေဟာအလုသမားခွင့်ရေးနဲ့ဒေါအောင်ဆန်းစုကြည်လွတ်မြောက်ရေးမြစ်ဆုံစီမံကိန်းရပ်တန့်ရေးတို့အတွက်ကြောက်ရွံ့ခြင်းမရှိဆန္ဒပြခဲ့ကြပါတယ်။တစ်ဖက်မှာလည်းဖားကန့်မြို့နယ်မော်ပုံကျေးရွာကစစ်ဘေးရှောင်နေရတဲ့ဒေသခံတွေရဲ့နေအိမ်1000ခန့်မှာတန်ဖိုးကြီးပစ္စည်းတွေဖောက်ထွင်းခိုးယူခံခဲ့ရတယ်လို့သိရပါတယ်။ရှမ်းပြည်နယ်ဘက်ကိုကြည့်မယ်ဆိုရင်ဧပြီလ24ရက်နေ့ကဖဲခုံမြို့နယ်မိုးပြဲအခြေဆိုင်မိုးပြဲပြည်သူ့ကာကွယ်ရေးတပ်ဖွဲ့ခေါင်းဆောင်ဦးအောင်မင်းအပါအဝင်အဖွဲ့ဝင်9ဦးကိုအမှတ်1အားလပါစစ်ဒေသတပ်ဖွဲ့ဝင်တွေကလက်နက်ဖြုတ်သိမ်းဖို့ဖမ်းဆီးရာကနေပြစ်ခတ်မှုဖြစ်ပြီးတိုက်ဆုံခဲ့ရပါတယ်။ရှမ်းမြောက်နယ်စပ်ဒေသတွေဖြစ်တဲ့ချင်းရွှေဟော်ကျူကုန်းနဲ့နန်းတဒေသတွေမှာတော့တရုတ်နိုင်ငံဘက်ကမြန်မာပိုင်နက်ထဲကိုခြံစည်းရိုးတွေတိုးခတ်ကျူးကျော်လာပေမဲ့ NNDAA နဲ့ဝအဖွဲ့တို့ကကန့်ကွက်တာမျိုးမရှိလို့ဒေသခံတွေဟာအကြောက်တရားနဲ့ငြိမ်နေရတယ်လို့ဆိုပါတယ်။ကရင်ပြည်နယ်မှာတော့ဧပြီလ29ရက်နေ့ကမြောက်ရီမြို့အနီးတိုက်ပွဲတွေပြင်းထန်နေလို့ထိုင်းပြည်လေတပ်က F16 တိုက်လေယာဉ်နှစ်စင်းနဲ့နယ်စပ်လေကြောင်းပိုင်နက်ကိုကင်းလှည့်ဆောင်ကြည့်ခဲ့ရပါတယ်။စစ်ကောင်စီကလည်းမြောက်ရီမြို့အတွင်းခွင့်ပြုချက်မရှိဘဲလက်နက်ကင်ဆောင်တဲ့အဖွဲ့တွေကိုအရေးယူမယ်လို့ညွှန်ကြားထားပါတယ်။မွန်ပြည်နယ်မှာတော့ဧပြီလ28ရက်နေ့ကရေးမြို့နယ်အောင်သာယာရွာနဲ့ကနင်တမော့ရွာအကြားမှာစစ်ကြောင်းထိုးလာတဲ့ခလာရ106တပ်ရင်းကိုပူးပေါင်းဖွဲ့တွေကကြားဖြတ်တိုက်ခိုက်ခဲ့လို့စစ်ကောင်စီဘက်က20ဦးထပ်မံတေဆုံးခဲ့ပါတယ်။ချင်းပြည်နယ်အခြေအနေကတော့တော်တော်လေးစိုးရိမ်စရာပါဖလန်းမြို့ကိုစစ်ကောင်စီက6လကျော်ကြာထိုးစစ်ဆင်ပြီးနောက်ပြန်လည်ထိန်းချုပ်သွားနိုင်ခဲ့ပါတယ်။ဒါအပြင်ကံပက်လက်မြို့နယ်ကျင်တွင်းမြို့ကတရားကိုလေကြောင်းကနေဘုံကျဲလို့ပြည်သူ11ဦးသေဆုံးခဲ့တယ်လို့ဖလန်းမြို့နယ်ကတလန်ရောင်ရွာမှာလည်းလက်နက်ကြီးထိမှန်လို့အသက်18နှစ်အရွယ်အမျိုးသမီးငယ်တဦးသေဆုံးခဲ့ပါတယ်။မေလ1ရက်နေ့ကလည်းဖလန်းမြို့နယ်ခေါ်ပွေးချစ်ရွာကိုဂျက်ဖိုက်တာနဲ့ဘုံကျဲလို့ပြည်သူ4ဦးထပ်မံသေဆုံးခဲ့ရပါတယ်။စကိုင်းတိုင်းအင်းတော်မြို့ကိုစစ်ကောင်စီကအင်အားလုံးရင်းနဲ့ပြန်လည်သိမ်းပိုက်ခဲ့ပါတယ်။ဒီပဲရီမြို့နယ်ဖုတ်တာတော်ကျေးရွာကိုလည်းဂျက်ဖိုက်တာနဲ့၄ကြိမ်ဘုံကျဲခဲ့တယ်လို့ရေဦးနဲ့ရွှေဘူမြို့နယ်တွေကိုလည်းတိုက်ပွဲမရှိဘဲလေကြောင်းကတိုက်ခိုက်ခဲ့ပါတယ်။မကွေးတိုင်းမှာတော့တောင်တွင်းကြီးလမ်းပိုင်းမှာစစ်ကောင်စီကတစင်းကိုပုံနှဝရီနဲ့မကွေးတောင်ပိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကပဒေတာမိုင်းနဲ့တိုက်ခိုက်ခဲ့လို့အကြအဆုံးတွေရှိခဲ့ပါတယ်။စစ်ကောင်စီကလည်းထီလင်းကန့်ကောနဲ့ကြောက်ထုဒေသတွေကိုဂျက်ဖိုက်တာ10စင်းထိသုံးပြီးဘုံကျဲတိုက်ခိုက်ခဲ့ပါတယ်။နမောက်မြို့နယ်မှာတော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့မိုင်းဆွဲတိုက်ခိုက်မှုကြောင့်စစ်သား9ဦးသေဆုံးခဲ့ပါတယ်။မန္တလေးတိုင်းမြင်းခြံမြို့မှာတော့ပြူစောထီးကောင်းဆောင်တီတာယုမွန်ရဲ့အဖွဲ့ကမြို့အဝင်မှာလူတအူးကို2000ကနေ3000ကျပ်အထိနဲ့စံတအိတ်ကို1000ကျပ်အထိအာရမကောက်ခံနေပါတယ်။ပဲခူးတိုင်းမှာတော့ကြောက်ကြီးမြို့နယ်လယ်မူသောရွာကိုဘုံကျဲလို့အသက်15နှစ်အရွယ်မိန်းကလေးတဦးသေဆုံးခဲ့ပါတယ်။ညောင်လေးပင်မြို့နယ်မှာတော့စစ်စေးရေးဂိတ်ကိုစပရင်ဝါရီယာကဝင်တိုက်လို့စစ်သား2ဦးသေဆုံးခဲ့ပါတယ်။ရန်ကုန်တိုင်းကွန်းချံကုန်းမှာတော့ဗိုလ်မှူးစန်းမင်းဦးဆောင်တဲ့အဖွဲ့ကတနက်ပစ်ဖောက်ချင်းချောက်ပြီးလူငယ်တွေကိုပေါ်တာဆွဲတာနဲ့ငွေတောင်းတာတွေလုပ်နေပါတယ်။အေယာဝတီတိုင်းဒေဒီရဲမြို့နယ်မှာလည်းအုပ်ချုပ်ရေးမှူးအောင်ကိုဦးကစစ်မှုထမ်းကျေးဆိုပြီးတအိမ်ကို3သိန်းကျော်စီအာရမကောက်နေပါတယ်။နောက်ဆုံးအနေနဲ့နေပြည်တော်သတင်းအရဒေါအောင်ဆန်းစုကြည်ကိုအချုပ်ထောင်ကနေနေအိမ်တစ်လုံးကိုပြောင်းရွှေ့လိုက်တယ်လို့စစ်ကောင်စီကဓာတ်ပုံနဲ့တကွထုတ်ပြန်ခဲ့ပေမဲ့နေရာကိုတော့ပြတ်ဝတ်ထားဆဲပါ။ဒါအပြင်စစ်ကောင်စီဟာအမေရိကန်သမ္မတဟောင်းဒေါ်နယ်ထရန့်ရဲ့လူယုံရောဂျာစတုန်းကိုတစ်လကိုဒေါ်လာ9000ပေးပြီးလော်ဘီအဖြစ်ငှားရမ်းကအမေရိကန်နဲ့ဆက်ဆံရေးပြန်ကောင်းအောင်စ조사နေပါတယ်။တစ်ဆက်တည်းမှာပဲစစ်လက်နက်ပွဲစားကျော်မင်းဦးရဲ့ Sky Aviator ကုမ္ပဏီကိုထိုင်းမှာယင်းနှိမ့်နှံခွင့်မပြုဖို့ Justice for Myanmar ကထိုင်းအာဏာပိုင်တွေကိုတောင်းဆိုထားပါတယ်။အခုတင်ဆက်ပေးခဲ့တဲ့ဖြစ်စဉ်တွေအပေါ်မှာသုံးသပ်ချက်တွေကိုဆက်လက်တင်ပြပေးပါမယ်။လက်ရှိမှာစစ်ကောင်စီဟာသူတို့လက်လွတ်ခဲ့ရတဲ့အင်းတော်နဲ့ဖလန်းလိုမျိုးတွေကိုအင်အားလုံးရင်းသုံးပြီးပြန်လည်ထိန်းချုပ်လာနိုင်တာတွေ့ရပါတယ်။ဒါဟာတော်လှန်ရေးအဖွဲ့တွေမှာခဲယမ်းမီးကြောက်လုံလောက်မှုမရှိတာနဲ့စစ်ကောင်စီရဲ့အုပ်စုဖွဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ပဲဖြစ်ပါတယ်
နယ်စပ်ဂိတ်တွေကိုပြန်ထိန်းချုပ်ဖို့စ조사နေတယ်လို့ရန်ကုန်နဲ့အေရဝတီလိုမြို့တွေမှာလည်းစစ်မှုထမ်းဥပဒေနဲ့ပြည်သူကိုနှိပ်စက်ပြီးငွေညစ်နေကြတာဖြစ်ပါတယ်။စစ်ကောင်စီရဲ့ရည်ရွယ်ချက်တွေကိုသုံးသပ်ကြည့်ရင်ဒေါအောင်ဆန်းစုကြည်ကိုနေအိမ်ကျဲချုပ်ပြောင်းတာဟာတရုတ်နဲ့အာဆီယံရဲ့ဖိအားကိုလျှော့ချဖို့နဲ့နိုင်ငံတကာအတိအမှတ်ပြုမှုရဖို့လုပ်တဲ့နိုင်ငံရေးကစားကွက်တာဖြစ်ပါတယ်။ဒါအပြင်လော်ဘီတွေငှားပြီးအမေရိကန်ရဲ့ပိတ်ဆို့မှုတွေကိုကျော်လွှားဖို့နဲ့2025ရွေးကောက်ပွဲအတွက်လမ်းခင်းနေတာဖြစ်ပါတယ်။မြေပြင်မှာအင်အားနည်းလာတာကိုလေကြောင်းတိုက်ခိုက်မှုနဲ့အစားထိုးပြီးသူတို့ရဲ့ထောက်ပို့လမ်းကြောင်းတွေကိုပြန်ပွင့်အောင်စ조사နေတာဖြစ်ပါတယ်။ဒီအခြေအနေတွေအရတော်လန်ရေးအဖွဲ့အစည်းတွေအတွက်အကြံပြုချက်အချို့ကိုတင်ပြပေးခြင်းပါတယ်။ຫນွေဦးတော်လန်ရေးအောင်မြင်ဖို့အတွက်လက်နက်ခဲယမ်းထောက်ပံ့မှုကွင်းဆက်ကိုပိုအားကောင်းအောင်တည်ဆောက်ရပါမယ်။စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကိုတုံ့ပြန်နိုင်ဖို့ဒရုန်းနည်းပညာနဲ့လေကြောင်းရန်ကာကွယ်ရေးလက်နက်တွေကိုပုံမရှာဖွေရပါမယ်။မိုးပြဲဖြစ်စဉ်လိုမျိုးအဖွဲ့ချင်းချင်းပြိပခတွေကိုရှောင်ရှားပြီးစနစ်တကျကုတ်ကဲမှုအောက်မှာညီညွတ်စွာပူးပေါင်းဆောင်ရွက်ကြဖို့လိုပါတယ်။ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးမှာလည်းတော်လှန်ရေးအဖွဲ့တွေထိန်းချုပ်တဲ့နေမြေတွေမှာခိုင်မာတဲ့အုပ်ချုပ်ရေးနဲ့တရားစီရင်ရေးရန်ရာတွေတည်ဆောက်ပြီးပြည်သူ့ယုံကြည်မှုကိုယူရပါမယ်။စစ်ဘေးရှောင်တွေအတွက်နိုင်ငံတကာအကူအညီတွေရအောင်တိုက်ရိုက်ချိတ်ဆက်ရမှာဖြစ်တယ်လို့နယ်စပ်ဒေသကျူးကျော်ခံရမှုတွေကိုလည်းတိုင်းရင်းသားအဖွဲ့အစည်းတွေအကြားညှိနှိုင်းပြီးစုပေါင်းကာကွယ်ကြဖို့အကြံပြုလိုပါတယ်။ဒီနေ့အတွက်သတင်းတင်ဆက်မှုကတော့ဒီလောက်ပါပဲရှင်။တော်လှန်ရေးကိုအားပေးတယ်ဆိုရင်အခုလိုစစ်ရေးသတင်းသုံးသပ်ချက်တွေကိုမိမိတို့ရဲ့တငယ်ချင်းမိတ်ဆွေတွေသိရှိအောင်များများ share ပေးကြဖို့နဲ့ကျမတို့ channel ကိုလည်း follow နဲ့ like ပေးကြဖို့တိုက်တွန်းပါရစေရှင်။ပြည်သူအားလုံးဘေးအန္တရာယ်ကင်းဝေးကြပါစေ။အရေးတော်ပုံအောင်ရမည်။